20 နှလုံးပြီးတော့2021ပေါ့နော် 2021 ကိုသွားမှာအော်မင်္ဂလာပါလို့စာပြီးနှုတ်ခွန်းဆက်မယ်အားလုံးနှုတ်ဆက်တယ်စိတ်ချမ်းသာကိုကြမ်းမှာနှစ်သက်ကိုဖြတ်သန်းနိုင်ပါစေဒီနေ့လောက်တဲ့ပွဲလေးက Cherry View ကနေပြီးတော့ကိုတို့နော် Cherry View Company Limited ပေါ့ Cherry View ကလောက်တဲ့ပွဲကိုလုတ်တဲ့ပွဲဆိုတာကိုရောစပွန်ဆာပေးတယ်ဒါဟုတ်စီဇန်ကကိုဂျွန်နော်စတာအေဂျင်စီကကိုဂျွန်တို့ဘဝအင်တာတိန်မန့်ကိုဘူဆန်တို့အဲ့ဒါအပြင်မှာကိုရောဒါရိုက်ကူးရေးပေါ့ရိုက်ကူးရေးလေးလုပ်မယ်ဒီနေ့ကသချင်းတိုက်တယ်26ရက်နေ့မှာကိုရောဒီစီဇန်လေးပေါ့ရိုက်ကူးရေးလုပ်မယ်နှစ်သက်မှာကိုရောလွှင့်ဆိုတော့ဒီစီဇန်လေးကိုအားလုံးဝိုင်းပြီးပန့်ဖို့ကြတော့ဗော။ဟိုဒီခေတ်ဒီကာလာကြီးဗောနော်ဒီအချိန်နေဒီအချိန်ခါကြီးမှာဒီဖြစ်နေတဲ့ကိုဗစ်ကြီးနဲ့ပြည်သက်နဲ့အလန်းဝေးနေတဲ့အချိန်ကိုကိုတို့ပြန်နှီးဆောင်လုပ်ပေးတာ Cherry U Star Agency ကို John သူရဲ့ကလေးတွေနော်နောက်ကနေပန့်ဖို့ရဲ့ကလေးတွေဘိုဘို Entertainment ကိုဘိုဆန်းရိုက်ကူးရတော့ကိုတို့ဒီနေ့ကတော့ရှင်တိုက်ကြပြုကြဆိုတော့ရွှေထွတ်တယ်မို့ရွှေ FM မှာနေပြီးတော့ပံပိုးတယ်အခုတို့ဒီ channel လေးကို channel 9ပေါ့နော် channel 9ကနေလွှင့်မယ်လက်တိုင်းလုံးတစ်ပြည်လုံးကြည့်လို့ရမယ့်အစီအစဉ်လေးဖြစ်အောင်နှစ်သက်ကိုအားလုံးပြောရှင်ဖြတ်သားအောင်ဒီစီစဉ်လေးလုပ်ဖြစ်အားရလုတ်လဲဆိုတော့အိမ်မှာငားတွေမွေးတယ်ငားလှလေးတွေမွေးတယ်တချင်းနေနားထောင်တယ်တချင်းနေကြက်တယ်ဖြစ်လာမဲ့ဝင်လင်းလာမဲ့အချိန်ကိုမျောလင့်ပြီးတော့ရှင်နေဆိုဖို့ prepare လုပ်တယ်ဒါလောက်ပဲရှိတာဘာမှမလုပ်လို့မမြင်ဟမ်ငါတချင်းရောအနည်းဆုံးငားဘုတ်လောက်တော့ဆိုရလိမ့်မယ်ထင်ပါတယ်ဟိုအချိန်နဲ့အချိန်ကပေါ့နော်ကျတော့ဘာချင်းနေဆိုမယ်ဆိုတာထက်ပြိဿမျောလင်းထားတာတွေပဲဖြစ်ပါမှာနော်ကိုချက်ကောင်းဆိုတာပြိဿကချီးမြှောက်လို့ချက်ကောင်းဖြစ်လာတော့အဲ့တော့သူတို့မျောလင်းထားတဲ့အချိန်တွေပဲဆိုပြမှာထင်တယ်အရန်စားနေတယ်အရန်ထူးစားနေတယ်ချင်းဆိုလာတာ35နှစ်လောက်ရှိတခါမှမကြုံဘူး New Year ဆိုတာနှစ်သက်မှာအလုံးပြိတ္တတွေနဲ့ပျော်ရွှင်နေဟောင်းကကြွေးတွေခြံခဲ့မယ်နှစ်သက်ကိုဖြတ်သန်းကြမယ်အဲ့လိုအနေထားတွေနဲ့ပဲချင်းဆိုခဲ့တာဒီနေ့ကတော့အင်တာမပဲတူလဲတူကြပါလေအောင်းအော်ရယ်ပေါ့နော်တော့ဒီထက်တော့ဘာမှထပ်မပြောတတ်ဘူးအောင်းအော်ရယ်ကျူးစမ်းနေသမီးရတနေရအဖေရတနေတနည်းအားစီဆိုရမှာ။တို့တွေ့ချင်းအောင်ဆိုပြလောက်တော့ပါဘူး။သမီးလည်းမပါဘူးဆိုတော့။ဆိုပြလောက်